အခုဘဏ္ဍာနှစ်လေးလတာကာလအတွင်းအမေရိကန်ဒေါ်လာတန်ပေါင်း150ကျော်တန်ဖိုးရှိတဲ့စက်နဲ့စကွဲတန်ချိန်5သိန်းကျော်တင်ပို့ထားပြီးရထားချက်အတိုင်းပြည့်မီအောင်တင်ပို့ခဲ့ခြင်းမရှိဘူးလို့မြန်မာနိုင်ငံစံစပါအသင်းချုပ်ကတည်ရပါတယ်2024-2025 ဘဏ္ဍာနှစ်ဧပြီလကနေဇူလိုင်လအထိလေးလသာကာလအတွင်းဒေါ်လာ256သန်းတန်ဖိုးရှိတဲ့စက်နဲ့စကွဲ9,931ဒရမ55သန်းတင်ပို့ထားတာပါလေးလသာအတွင်းပြည်ပနိုင်ငံတွေကိုစက်နဲ့စကွဲတန်ချိန်8သိန်းကျော်တင်ပို့ဖို့ရထားပေမဲ့မိုးသွင်းကာလဖြစ်တာကြောင့်တကမာလုံးရင်ဆိုင်နေရတဲ့ရာသီဥတုနဲ့ကွန်တိန်နာစိမ်းနှုန်းကြီးတာကွန်တိန်နာရရှိဖို့ခက်ခဲတာတွေကြောင့်ရထားချက်အတိုင်းပြည့်မီအောင်မတင်ပို့နိုင်ခဲ့ဘူးလို့မြန်မာနိုင်ငံစံစပါအသင်းချုပ် MRF ဥက္ကဋ္ဌဦးရဲမင်းအောင်ကပြောပါတယ်လက်ရှိဘဏ္ဍာနှစ်လေးလသာအတွင်းတင်ပို့မှုတွေမှာဇူလိုင်လအတွင်းစက်နဲ့စကွဲကိုတင်ပို့မှုအများဆုံးဖြစ်ခဲ့ပေမဲ့ပို့ကုန်ရရှိငွေကတော့အနည်းငယ်လျော့ချခဲ့ပါတယ်။ပြည်တွင်းကစက်နဲ့စကွဲတွေကိုပြည်ပနိုင်ငံတွေကိုပင်လယ်ရေကြောင်းနဲ့နယ်စပ်ကုန်သွယ်ရေးတွေကတင်ပို့နေခြင်းဖြစ်ကပုဂ္ဂလိကကုမ္ပဏီပေါင်း40ဝန်းကျင်ကနေတင်ပို့နေတာပါ။အိန္ဒိယတွေဖြစ်တဲ့ဘင်္ဂလားဒေ့ရှ်ဖိလစ်ပိုင်အင်ဒိုနီးရှားစတဲ့နိုင်ငံတွေနဲ့လက်ရှိမှာအာဖရိကဈေးကွက်ကိုတင်ပို့နေတယ်လို့သိရပါတယ်ရှင်။